ညာကုံမြို့မုဂုတ်ဝိပဿနာပြန်ပွားရေးဖွဲ့ချုပ်မှကမ္မဌာနာသတိယဆရာတော်ဥဒ္ဓမသာရမြို့မြို့မုဂုတ်ဓမ္မရိပ်သာတွင်24ရက်17လ88ခုညပိုင်းတွင်ဟောကြားသောခန္ဓာညာယောက်ဒိဋ္ဌိပြုတ်တရားတော်ညာရဲ့ကုသလေလောက်ပြီးတော့ဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလောက်ပြီးတော့ထိုတို့တွင်ခန္ဓာညာယောက်သစ္စာဆိုင်အောင်သုံးမသွားတယ်ယေရှုတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားရဲ့ဥပနိဿယဥထိတ်ထား၏ဤခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ပဲယေရှုပြုပါလိမ့်မယ်ဦးဇင်းတို့တရားဓမ္မတွေဗုဒ္ဓဘာသာလူမျိုးတွေရဲ့အကြိုက်ဆုံးတရားတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာဒါဖြင့်နိဗ္ဗာန်ဆိုတာအပြင်ဗုဒ္ဓဘာသာလူမျိုးတွေရဲ့အထွတ်အမြတ်အကြိုက်ဆုံးတရားဖြစ်တဲ့တွင်ဒီနိဗ္ဗာန်ဒီတဲ့ဦးဇင်းတို့တရားဓမ္မတွေတခြားနဲ့မှမြင်ပါလားမညံဘူညာနဲ့မှမြင်နိုင်တာလားမညံဘူညာဒါပြည့်မညံဘူညာမရဘဲနဲ့တော့ဖြင့်ဦးဇင်းတို့တရားဓမ္မတွေလူရှိတဲ့ဒုက္ခခတ်သိင်းကင်းကျင်းတဲ့နိဗ္ဗာန်ဣလေသာဘူတအလောင်းတတ်တို့သိရဖြစ်တဲ့နိဗ္ဗာန်ကိုဒီမညံဘူညာနဲ့မှတွေ့နိုင်နေဆိုတော့မညံဘူညာကိုအနည်းဆုံးကျေစုပြုတာသည်တခြားလားဝိပဿနာဉာဏ်လားဒါပြန်ဝိပဿနာအလုံးမလုံးဖဲနဲ့မညံဘူညာရတဲ့ပုဂ္ဂိုလ်ကိုရှိရလားဒါပြန်ဝိပဿနာအလုံးလုံးမှသာလဲမညံဘူညာရဖို့ရအကြောင်းပြည့်စုံတယ်လို့ယူဆပါနော်ဒါပြည့်ဝိပဿနာအလုံးမလုံးပဲနဲ့မညာဘူညာလူကျင်တဲ့ပုဂ္ဂိုလ်များရစရာကောအကြောင်းရှိရလားဒါပြည့်ဝိပဿနာအလုံးလုံးမှသာလဲမညာဘူညာရောက်ကြောင်းမညာဘူညာရပြီးနိဗ္ဗာန်ကိုအာရုံပြုနိုင်မယ်ဆိုတာကိုဦးဇင်းတို့တရားဓမ္မကြီးရဲရဲတင်းတင်းပဲဆုံးဖြတ်ပါလို့ဂျုံတို့မှဦးဇင်းတို့သတိပေးပါတယ်နော်ဒါပြည့်ဝိပဿနာအလုံးဒီဦးဇင်းတို့တရားဓမ္မကြီးအရင်လုံးရမယ်အလုံးလားတဲ့နောက်မှလောက်ရမယ်အလုံးလားဝိပဿနာလောက်ရအရင်လောက်ရမယ်အလုံးလားနောက်မှလောက်ရမယ်အလုံးလားနောက်မှလောက်ရမှာဗျဝိပဿနာကအရင်လောက်ရမှာမဟုတ်ဝိပဿနာအရင်မလုံးပဲနဲ့နောက်မှလောက်ရမှာဝိပဿနာနောက်ထပ်ပြီးတော့အဲဝိပဿနာကိုဒီအာကြီးတဲ့ဝိပဿနာဖြစ်အောင်ကတခြားသတ်ရမှာလားဒိဋ္ဌိသတ်ရမှာလားဒိဋ္ဌိဆိုတာကဥဇင်းတို့တရားဓမ္မနေ62ပါးသောဒိဋ္ဌိရှိ냐တော်လေအရေးအမြစ်ကြည့်လိုက်လို့ရှင်သက္ကာယဒိဋ္ဌိသတ္တရဒိဋ္ဌိအုတ်စေတာဒိဋ္ဌိဆိုတဲ့ဒိဋ္ဌိ3မျိုးမရှိဘူးလားသက္ကာယဒိဋ္ဌိဆိုတာရထားတဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝิญဉာဏ်ခန္ဓာ5ပါးမရှိဘူးလားအဲ့ဒါကိုငါပဲသူပဲလူပဲနတ်ပဲမြမပဲပုဂ္ဂိုလ်ပဲတ attva ပဲထင်ရင်တခြားလားသက္ကာယဒိဋ္ဌိလားအဲ့ဒီရတာတဲ့ခန္ဓာ၅ပါးကြီးကခိုင်တယ်မြဲတယ်တီးတယ်တန့်တယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်လို့ယူတာတခြားလားသတ္တရဒိဋ္ဌိဒီဒီဘဝပြည့်ရင်နောက်ဘဝမရှိဘူးကွာသိရင်ပြတ်တာပဲလို့ယူတာတခြားလားဥစ္စေဒဒိဋ္ဌိအကိုင်းက60တကန်းရှိတော်လည်းပဲရည်တော့မြစ်ကတော့3မြစ်ပဲရှိတယ်လို့ယူပါသက္ကာဒိဋ္ဌိသတ္တရဒိဋ္ဌိဥစ္စေဒဒိဋ္ဌိရည်တောင်းမြက်ဖြတ်လိုက်ရင်62ပါးသောအကိုင်းအခဲအလက်တွေခုတ်ဖို့လိုသေးလားဟေးအမြစ်သေးလို့ရှင်အကိုင်းအခဲအလက်တွေအားလည်းအလိုလိုဒီပျောက်ပြေရတဲ့သဘောရှိမရှိဒါဖြင့်ဒိဋ္ဌိသတ်ချေရင်ဥစ္စေနုတ္တကာဓမ္မသည်သူများဖြစ်စဉ်နားလည်ရမှာလားပုဂ္ဂိုလ်ဖြစ်စဉ်နားလည်ရမှာလားဓမ္မဖြစ်စဉ်နားလည်ရမှာလားဓမ္မဖြစ်စဉ်နားလည်မှာပုဂ္ဂိုလ်အနေနဲ့ယူထားတဲ့သက္ကာယသတ္တရဥစ္စေဒဆိုတဲ့ဒိဋ္ဌိ3မျိုးအသိဉာဏ်နဲ့စင်ကြယ်တဲ့သဘောမရောက်ဘူးလားရောက်ဒီလိုအသိဉာဏ်နဲ့စင်ကြယ်ပြီးမှအေးအပွားဉာဏ်ဆိုတဲ့ဝိပဿနာဉာဏ်နဲ့လှုပ်ရင်ဒါအပွားဉာဏ်နဲ့ဒိဋ္ဌိစင်ကြယ်တဲ့သဘောမရောက်ဘူးလားဟောမဉဏ်ဘုံဉာဏ်နဲ့ကြတော့အပြီးတိုင်စင်ကြယ်တဲ့သဘောမရောက်ဘူးလားဟောဒါဖြင့်ဘုရားတို့တရားဓမ္မတွေနိဗ္ဗာန်ကန့်ကွက်တဲ့တရားတခြားလားဒိဋ္ဌိလားသောတပတ္တိမဉ္ဉံဘူညာကံကွက်တာလည်းတခြားလားဒိဋ္ဌိလားဒါဖြင့်ဒိဋ္ဌိတန်တိကိုဦးဇင်းတို့မနေ့ကဩဝါဒပေးတော့ကလည်းပြောခဲ့တယ်မနေ့ပိုင်းကလည်းပြောခဲ့တယ်ဒိဋ္ဌိတန်တိ3နည်းရှိတယ်လို့မပြောဘူးလားဟေးအတိညာနဲ့တန်တိအပွားညာနဲ့တန်တိအပေညာနဲ့တန်တိဆိုပြီးတော့ပရိညာ3ပါးနဲ့ညာတပရိညာတိရဏပရိညာဘာနာပရိညာဆိုပြီးပရိညာ3ပါးနဲ့ဘုရားကိုယ်တော်မြတ်ကြီးကစီကံမထားခဲ့ဘူးလား
Oh, Dabi, Dinya net that daga, Horia, Damatis in net. Nan lema, Horia, Dati, Dinya net, Nabati, Matiula. They beat on my Abuanya, not that domesudo, Kuzian, Leore, Kamatan, Zibido, Kanda, Shin, Yantine, Kailu, Chipian, and Mende Kaila, yea. Kuzian would have got a mari, the Chala, Abuanya, and Sinchirala. ဒီဒါဝိပဿနာမက်ကအနန္တရပစ္စည်းလောကုတ္တရာမက်ကအနန္တရပစ္စည်းရဲ့ပစ္စည်းပန်းလို့ပထမပါဠိတော်များကြတော့ဝိပဿနာမက်အာကြည့်တဲ့ဝိပဿနာမက်ဖြစ်ရင်ကွာတဲ့လောကုတ္တရာမက်ကအနန္တရပစ္စည်းအချမ်းမရှိမှုရည်ကျေစုပြုမယ်လို့ဘုရားကအမိန့်ရှိဘူးလားဒါပြင်ဖြစ်ပြတဲ့မင်းနဲ့ကြိုက်တာကတခြားလားအပွားညာနဲ့တတ်တာလားဒါပြင်မက်ညာပူညာနဲ့မှနိဗ္ဗာန်မြင်မယ်ဆိုတော့ပထမမက်က ဒါပြင်မဲ့ညာပူညာနဲ့မှနိဗ္ဗာန်မြင်မယ်ဆိုတော့ပထမမက်ကတခြားတာတာလားတဲ့ဒိဋ္ဌိကတာတာလားဒါပြင်ဒိဋ္ဌိတန်တိမရှင်းဘဲနဲ့သောတာပန်မှာမတည်ရင်သရဂန္ဓာကယန္တာဖြစ်เสียရှိရဲ့ဒါပြင်သောတာပတ္တိမဲ့လူခြင်းတဲ့ပုဂ္ဂိုလ်ကတခြားတာရမှာလားဒိဋ္ဌိတတ်ရမှာဒိဋ္ဌိတတ်ရမှာယံမိတယ်ဒိဋ္ဌိတတ်ခြင်းပုဂ္ဂိုလ်ဖြစ်စဉ်နားလည်ရမှာလားဓမ္မဖြစ်စဉ်နားလည်ရ
တဲ့အမှားကိုကိုရတာတဲ့ဓမ္မပြစ်စင်သိတဲ့အသိဉာဏ်ကနေပြီးတော့မပယ်နိုင်ဘူးလားပယ်နိုင်မလားဟေးဒီတော့မှဓမ္မပြစ်စင်ဖြစ်တဲ့ကိုခန္ဓာတွေကဓမ္မဆက်လေတာကိုကိုဉာဏ်နဲ့ဖြတ်နိုင်လို့ရှိရင်အပွားဉာဏ်နဲ့မသိဘူးလားသိပါဘူးဟေးဒါပြည့်အပွားဉာဏ်နဲ့သိရင်ဖြင့်အပယ်ဉာဏ်ကမဲ့ဉာဏ်ကနေပြီးတော့အပြည့်တိုင်ပယ်တတ်နိုင်တဲ့သဘောမရှိဘူးလားသိပါဘူးဒါဖြင့်ဒိဋ္ဌိတဏိဗဏ္ဏိရှိလေဒါဖြင့်သုံးနည်းရှင်းသွားတော့တာဝန်ပိုင်းနဲ့ခွဲကြစို့။တဏီသုံးနည်းတော့ရှိတယ်။ဥမာတစ်ခုအစာဦးတစ်ခုလုံးမယ်ဆိုရင်ဒီအစာဦးပုံစံကိုပထမမဆွဲရဘူးလား။ဒီဆွဲပြီးတော့မှဒီအစာဦးကိုခိုင်ခန့်အောင်ဘယ်လိုလုံးမယ်ဘယ်လိုကိုင်းမယ်ဆိုတာတတ်ကျွမ်းတဲ့ပုဂ္ဂိုလ်တွေနဲ့မလေ့လာရဘူးလား။ဒီလေ့လာပြီးတော့မှဒီတတ်ကျွမ်းတဲ့ပုဂ္ဂိုလ်တွေရဲ့ညွန်ကြားတဲ့အတိုင်းပဲဒီအစာဦးဒီဆောက်တဲ့အခါကျတော့ဒီညွန်ကြားတဲ့ပုဂ္ဂိုလ်ကဆောက်တာလားကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကဆောက်ရတာလား။ဒီညွန်ကျင်တဲ့ပုဂ္ဂိုလ်ရဆောက်လိုက်တဲ့အခါတော့ဒီဆောက်ဦးပြင်းမြောက်သွားတဲ့အခါကျတော့ညွန်ကြတဲ့အတိုင်းလို့ဒီဆောက်ဦးကသူ့သက်တမ်းအတိုင်းသူမနေဘူးလားနေမလားထိုနည်းတူပဲတဲ့ဒီမှာလေအသိဉာဏ်နဲ့တတ်တာကသူများတာဝန်လားဆရာသမားတာဝန်လားဒီအပွားဉာဏ်နဲ့တတ်တာကဆရာသမားနဲ့ဆိုင်နာလားကိုယ်တိုင်ခန္ဓာဉာဏ်ရောက်ပွားများမှာလားဒီအပင်ဉာဏ်နဲ့တတ်တာကကိုယ်တိုင်ပင်ပွားများညတော့လေဓမ္မကမဆောင်ပဲနဲ့ရမှာလားဓမ္မကဆောင်မှရမှာဒါဖြင့်ဆရာသမားအကြီးကတစ်ပေါ်ကြာကိုယ်တိုင်ကျူးစာမှာကနေ့ကြီးမြောက်ရမှာကသုံးဒါဖြင့်ဘုဇင်းတို့တရားဓမ္မတွေဖရားမပွင့်တဲ့အခါမှာဒိဋ္ဌိတဏှိရှိရလားဖရားသာသနာမရှိတဲ့အချိန်မှာဒိဋ္ဌိတဏှိရှိရလားဒါဖြင့်ခုဖရားသာသနာနဲ့မကြုံဘူးလားခိုင်ဖရားထားခဲ့တဲ့ဓမ္မခန္ဓာတွေကိုဆရာလုပ်ပြီးဖရားရဲ့ကုသလင်လုပ်သွားတဲ့ကျေးဇူးတော်ရှင်အက္ကမဟာပန္တိတဘုက္ခုဆရာတော်ဘုရားကြီးကကိုယ်တိုင်သတ်ကိုယ်တိုင်သိကိုယ်တိုင်မြင်ပြီးတော့မှနန်းစင်မပေးခဲ့ဘူးလားဒါဦးဇင်းတို့ကပြောတာလားဆရာတော်ဘုရားကြီးကဘုရားအလိုကြအမိန့်ရှိခဲ့တာလားဟေးဘုရားရဲ့အလိုကြအမိန့်ရှိခဲ့တာနော်ဒါဦးဇင်းတို့ညာနဲ့ပြောတယ်ဆိုရင်မှားမှာပေါ့ဗျာဟုတ်လားဘုရားအလိုကြပါဠိတော်တွေတက္ကသတွေအကုန်လုံးညှိပြီးတော့မှဘုရားသွားတဲ့လမ်းစဉ်ကိုချီးရခံပြီးတော့လိုက်သွားလို့ဒီသူလည်းသူကိစ္စပြင်းမြောက်တယ်ဆိုတာဦးဇင်းတို့တရားဓမ္မတွေတန်တရားရှိဖို့လိုသေးလားဂိုင်းဒါဖြင့်ဒီဆရာသမားအကြီးကတိကတော့မပြည့်စုံဘူးလားနိဗ္ဗာန်ကတော့အနမထွက်တိဗ္ဗာန်ကတော့နိဗ္ဗာန်ကတော့ယူစားပါမယ်ဆရာဆိုတော့အတန်တော်မှာပျောက်တိပျောက်ကြားထွက်တယ်ဟမ်စေစားစေစားခင်ဗျားတို့ကသူများအရေးပဲသိတယ်ကိုအရေးကြတော့ဟောဒီလေသူများအရေးကြတော့တော်တော်သိတယ်ဗျာသိတယ်ဟုတ်လားအေးကကိုင်းသားတွေသမီးတွေကြတော့ဘယ်လိုထားရမလဲဘယ်လိုခိုင်းရမလဲသူတို့ဘယ်လိုကြီးပွားအောင်တို့သေးသွားအောင်တို့လူအောင်မကြအောင်သူ့အောင်မကြအောင်မဲလေးမစီမံဘူးလားစီမံသလားကိုအရေးကြတော့ကိုမပြီးပြီးသားမို့လို့လားကိုအရေးကတေချာပြီးသားဟိုကဂဇက်ကထွက်တယ်အလောင်းကသုတ်တန်းကံကျိုးပြီးကအရေးရေးပြောပါအလောင်းကသုတ်တန်းကံကျိုးပြီးကဘယ်လိုအပေလေးပါတို့တို့လုံးမနေနဲ့ဒီဘုန်းကြီးရှိဘူး။ဘယ်နဲ့ဒီဘုန်းကြီးနဲ့ဒီပြည်သားနဲ့မတွေ့ဘူးဒါမှမဟုတ်ဖဲနဲ့။နေ့စဉ်နေ့စဉ်ရောက်နေတာ။စေစာ
ญาติตุญญาเยจาระติเรกูเยจาระตุพะยาวาระกะไกตุญญาเยยินโลวามาละกูเยยินปิอองโลวามาปิโดปิโดบุทธะบาระสุมาเพ็ดตัวมองโตกะกูสีลาละเตียฮอลุเปียวอ่ะฮะซินซาซินซากูเซนโนพะยากะตุอี้กะติตุญญาอี้กะเนอ๋อกูโรยี้ละนั้นซิง ကိုကြီးကနှင်းစင်ကသူကိစ္စကြီးမှာသူတပတ်ကိစ္စကြီးအောင်လုပ်တာဒိဋ္ဌောတာရံဘုဒ္ဓဘောဇေယမုဒ္ဓဘောဇေယဆိုတဲ့ကိုင်ဒီပါဠိတော်မရှိဘူးလားရှိလားငါလုံးမြောက်သလိုလုံးမြောက်အောင်ငါလုံးမကွာငါသစ္စာလေးပါးတည်သလိုပဲမင်းတို့လည်းသစ္စာလေးပါးတည်အောင်လုပ်ငါတက်္ကရာဒိဋ္ဌိနဲ့မှကျွတ်လွတ်သလိုမင်းတို့လည်းတက်္ကရာဒိဋ္ဌိနဲ့မှကျွတ်လွတ်အောင်ငါယေရှုပြုမယ်ဆိုတော့သူအကြီးကတည်ပြ
ုဘာမှမလုပ်ဘဲနဲ့သေးသွားတော့ခိုင်တွေ့ကြည့်သူရေးပါသေးလားမပါဘူးဒါပြင်ခင်ဗျားတို့ရှင်းတော့မလွဲဘူးလားလွဲတယ်ဒါပြင်ဘုရားဝါဒသိလို့လားမသိလို့လားပြီးတော့ကိုယ့်ကိုယ်ကိုကြတော့ဘာလို့ပြောလဲဗုဒ္ဓဗုဒ္ဓဆိုတာသစ္စာလေးပါသိတာဗုဒ္ဓဘာသာကလိုက်လာဘုရားအယူဝါဒအတိုင်းလိုက်တာပဲပဲဆိုပြီးခုဘုရားအယူဝါဒကိုပဲဟမ်ကိုတုတ်ကိုင်းပြင်းပေးလို့ရှင်ပြင်းသူများကပြင်းလို့ပြင်းဘာလူမျိုးလို့ဆိုကျုပ်များမလူမျိုးဘာယူယူလဲကျုပ်ဟမ်ဗုဒ္ဓရဲ့အယူယူတယ်လက်မတောင်ထောင်သေးတာဟဲ့ဗုဒ္ဓအယူယူတော့ခိုင်ခမကြီးကအရင်လှုပ်တာလားသူများကြီးကအရင်လှုပ်တာလားလို့မေးရင်ကိုင်းဘယ်လိုဖြေမလဲဟမ်မူသားတော့မပြောနဲ့ခွာသိပြီးသားချင်းပဲဟုတ်တယ်မဟုတ်လားဒါပြန်သူများရေးကတစ်ဆိုတော့ကိုရေးကဗလာဆိုတော့ဗုဒ္ဓဘာသာကိုမဟုတ်မဟုတ်ဒါပြန်ဆိုင်းဘုတ်ကဗုဒ္ဓဘာသာဝင်းတဲ့ကဘာလို့မဟုတ်ဒိဋ္ဌိကြောင့်မဟုတ်တာပြက်ကတောင်ပြောပြောင်းပြောနေဒိဋ္ဌိอยู่မစင်လို့ဒီရေးပြီကိုရေးကိုမသိတာဒိဋ္ဌိစင်ပဲဆိုရင်ကိုရေးကိုသိရမှာပေါ့အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေဘုရားကိုယ်တော်မြတ်ကြီးကသူ့အရေးကိုပြီးမြောက်အောင်ဒီလောက်သွားပြီးတော့မှဝိနည်းရရဲ့အရေးကို gain ဒိဋ္ဌိ၅ပါးပါလို့ညစ်သုံးရန်တရားနဲ့ကျင့်ပြီးတော့သူတစ်ပါးအရေးကြီးပဲမလုပ်ဘူးလားလောက်ပါလားဟေးသူ့အရေးကတစ်ပေါ်ဗျာသူသိပြီးမှသူတစ်ပါးသိအောင်ပြောနိုင်မှာပေါ့ကိုယ့်မျက်နှာနဲ့တင်ကြီးနဲ့သူတစ်ပါးလည်းလင်းအောင်ကုမယ်ဆိုရင်ကိုတို့ကယုံပါ့ယုံစရာပဲရှိမလဲကွာဟမ်သူ့မျက်နှာကလည်းကုမယ်ဆရာကလည်းတင်ကြီးနဲ့အခုခါမှာတိမ်တိမ်ဟုတ်လားတိမ်ပြန်လို့ဆွဲနေတဲ့ပုဂ္ဂိုလ်ကဆရာမြန်လို့အရင်ကုပါလို့ပြောမှာပေါ့ဟုတ်လားခုစိမ့်တို့ဘောရမရှင်တော်ဘုရားဟာဖြင့်သူအေးပြိမြောက်ပြီးမှသူတစ်ပါးအကြီးဆောင်ရွက်တယ်လို့ဒုနိတူပဲဘုရားဤတပည့်သားဖြစ်တဲ့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးလည်းသူအေးပြိမှဝိနည်းရဲ့အရေးကိုအကျိုးမပြုဘူးလားပြုသွားတယ်ဒါဖြင့်ဥစဉ်တို့တရားဓမ္မတွေရောဥစဉ်တို့ရောကိုအေးကိုဓမ္မသိဖို့အရေးကြီးတယ်ကိုရေးကိုသိရမယ်ဆိုတော့ကိုသွားမယ်လမ်းကိုကိုသိဖို့ရေးကြည့်တယ်ကိုသွားမယ်လမ်းကသုံးတွယ်ရှိတယ်မျောလမ်းရယ်မြုပ်လမ်းရယ်ဆန်လမ်းရယ်မရှိဘူးလားရှိလားဟေးမျောတယ်ဆိုတာသူတည်ဟုတ်လားမြုပ်တယ်ဆိုတာဘယ်လိပါဆန်လမ်းဆိုတာကဒီမျောလမ်းမြုပ်လမ်းမှာလွတ်ပြီးတော့သူတည်ဒုတိမှာလွတ်ပြီးတော့မက်ကင်လမ်းပေါ်ရောက်တာကိုဆန်လမ်းလို့ခေါ်တယ်မျောလမ်းဆိုတာကသုဂတိလူပြန်နေနတ်ပြည်မျောသွားတာဗောဗျာနတ်ပြည်ကနေမြမပြည်မျောသွားတာဒါမျောလန်းခေါ်တာဗောမြုံလန်းဆိုတာကလူပြန်နေပြီးတော့ငရေတိတ်ဆန်ပြိတ္တာသူကဲပေလေးဘုံရောက်သွားတာတခြားလားမြုံလန်းအဲ့ဒီမျောလန်းမြုံလန်းတို့ပြီးတော့ဆန်လန်းဆိုတဲ့မက်ကင်လန်းဘောရောက်မှလာလင်ဦးစင်းတို့တရားဓမ္မတွေအလိုရှိတဲ့မအိုရမနာရမတိရမမွဲရမကွဲရဖြစ်တဲ့နိဗ္ဗာန်ကိုညာအဖြစ်မျက်မှောက်ပြုနိုင်မယ်လို့ဆုံးဖြတ်ပါဒါပြင်းရင်ကိုသွားနေတဲ့လမ်းအခုမျောလန်းနဲ့မြုံလန်းမှာဘယ်လန်းအသွားများလဲ။ဟောဒါမက်ကင်လန်းပေါ်မတက်တဲ့လူကကိုယ်ရေးမသိလို့မျောလန်းနဲ့မြုံလန်းသွား။ဒီဒီချာချာစဉ်းစားပါဒါအခြေခံကဒါခြေပိုင်းကမြန်မာလူရှင်းရှင်းပြောပြီးတော့နောက်ခင်ဗျားတို့အခြေခံသက်တည်သရကခိုင်လုံတဲ့ဥစ္စာကိုဦးဇင်းထုတ်ပြပါမယ်။ဘူဦးဇင်းတို့တရားဓမ္မတွေတာယသမီးစီဝါရေးနဲ့အချင်းကုန်းနေတာတခြားလားမြုံလန်းဒီတခါတခါသံဝေကရပြီလူအုံးမတောင်းမတဘွားမတခါတသက်မတခါဆိုပြီးလူကြတန်းကြတော့လေနောက်ဘွားကောင်းစားရေလို့တော့တခြားလားမျောလန်း
ငါပြင်းတဲ့အချိန်ကုန်တာများဟမ်ကျိုးကနည်းနည်းနားလေးလို့ပါရှင်းရှင်းလင်းလင်းပြောပါထွေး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 မလုပ်ပါနဲ့မိတာကိုကရှင်းရှင်းမိတယ်ခိုင်ကိုတုတ်ပဲလားများနေမဟုတ်တစ်ခုပြောနှစ်ခုပြောလို့မဖြစ်ဘူးမြုံလန်းများနေဒါပေမဲ့အတုပဖိစားကြရင်ဘယ်လိုရေးမလဲကိုရရေးခဲ့မှဖြစ်မှာတော်တော်ကြာကြာဒေါ်သိန်းကရေးတာမှမဟုတ်ဘူးအတုပဖိစားကြတော့ဘယ်လိုရေးမလဲမင်းလိုရှာသွက်တဲ့ကောင်ဒီနေရာဘာဖြစ်သွားတယ်မသိဘူးဟင်စိစားရေးနီနီပြောတာနော်နစ်နာအောင်ပြောတယ်လို့မျိုးနဲ့အားလုံးကိုပြောတာမောင်တုတ်ကတော့မူလတွေကခုဒီရေးနီပြတာပုံကမလို့သူ့နာမည်ခေါ်လို့လွယ်လို့ကိုညော့မောင်တို့ငါထောအောင်တို့ခေါ်လို့ရှင်သူကနာမည်က3လုံးဖြစ်နေတယ်မခေါ်ရင်နှလုံးပဲခေါ်ခြင်းဟုတ်လားရှင်းအောင်ပြောရရင်ရှင်းအောင်ပြောရရင်ဟုတ်လားကိုညော့မောင်ဆို3လုံးဟာကိုထောအောင်ဆို3လုံးဟာမောင်တုတ်ဆိုတော့နှလုံးပြီးသွားရှင်းအောင်လို့ရှင်းအောင်ညောလာနဲ့မြုံလာမှာကဲနောက်ပိုင်းကတက္ကမကြီးတွေဘယ်လားများဘုရားရှိကြတော့ဘာပြောလို့နေပါဘုရားတက်တော်တင်ရှားမို့လို့နင်တို့နဲ့နိဗ္ဗာန်နဲ့တော်သလားဆိုကန်းတောင်ထုတ်ဖို့ကောင်းတယ်စဉ်းစားကိုသွားတာနဲ့ပြောတာနဲ့ဘယ်တဲ့ကအလုတ်ခီးရောက်မှာတော့ကိုတိုင်သွားနေတာနဲ့ဘုရားရှိသွားပြီးတော့လိန်တာအရှင်ဘုရားဝိဘဝတူတူနဲ့နိဗ္ဗာန်ရပါလို့ဆိုတူတူဆိုတော့နည်းနည်းတော့ရှည်ကျင်သေးတယ်အခုရတယ်အခုယူမယ်ဆိုတာမပါသေးဘူးစဉ်းစားစဉ်းစားအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေတတန်တရားလုံးကျွတ်တို့မှာလမ်းပြောက်ပြီးတော့တခါတည်းမျောလန့်နဲ့မြုပ်လန့်မှကြီးပဲလှန်လိုက်သွားနေတယ်ဆန်လန့်ဆိုတာသာသနာတွင်နဲ့တွေ့မှသစ္စာဆိုင်အောင်ဟောနိုင်တဲ့ဆရာကောင်းနဲ့တွေ့မှဒီဆန်လန့်တွေ့မယ်လို့ဆုံးဖြတ်ပါဟုတ်တယ်မဟုတ်လားဘုရားသာသနာလည်းရှိမှသစ္စာဆိုင်အောင်ဟောနိုင်တဲ့ဆရာကောင်းသမားကောင်းနဲ့လည်းတွေ့မှဒီဆန်လန့်တွေ့မှဘောင်းဆိုတော့ဒီမှာဒိဋ္ဌိအတိနဲ့ပြုတ်ပေါ်ရာကသူများတောင်းဝန်လားဆရာသမားတောင်းဝန်လားဒီဒီအပွားညာနဲ့ပြုတ်ခွေရတော့ကိုယ်ဆရာသမားနဲ့ဆိုင်လာလားကိုယ်တိုင်ခန္ဓာညာရောက်အလုပ်လုပ်ရမှာလားဆိုင်ကိုယ်တိုင်ခန္ဓာညာရောက်အလုပ်လုပ်တော့လောကီမဲ့ခင်ဘယ်နှပါးရလဲ၅ပါး၅ပါးကရင့်ကျက်တော့၈ပါးဖြစ်ပေါ်ရကိုယ်ကလုပ်တာလားဓမ္မကဆောင်းသွားတာ၅ပါးရင့်ကျက်တော့ဓမ္မကဆောင်းသွားတော့ဒါကြောင့်ကြီးမြောက်ဖို့အရေးကဓမ္မအရေးဒါဖြင့်နံပါတ်၁ကဆရာသမားအရေးကိုယ်တိုင်ကျင့်ဖို့ကနံပါတ်၂ဟုတ်လားပြင်းမြောက်ဖို့အရေးကဓမ္မအရေးဒါဖြင့်ဆရာသမားအရေးကတိကိုယ်တိုင်ကြင့်ကြံကြိုးစားအားထုတ်ဖို့ကနှစ်ပြင်းမြောက်မဲ့အရေးက၃ဒါဖြင့်မဲ့ညာဘုံညာရဖို့ရာကိုယ်ဦးဇင်းတို့တရားဓမ္မတွေဆရာသမားဘုံမှာနဲ့နဲ့မိတာလားတရားသုံးမိတာလားဟေးဆရာမားရင်သတန်တရားလုံးမောက်ဆေးမားရင်တဘွားပဲနာဒါဓမ္မဋ္ဌိတံပြောတာနော်ဥက္ကလဋ္ဌိတံပြောတာမဟုတ်ဆရာမားရင်တခြားလားသတန်တရားလုံးမောက်သွားမှာเออซีม้าดาก็ตะบั่วเว้ยไอ้อัตถ์ซ้องชุ่งอยู่เว้ยสิเสียม้าตั้วยตะตันเตียาลุหมอกไหนนี่เอตตาเจ้าอุเซนโนดกาธรรมดิพะย่ะก็ยัตถาภูตัญญานายะตัตถาปริติตะบ่อหุบใต้มันซัวပြောดัดเดนิพพานตั้วขี้เซนนัมมันกัมมันပြောดัดเดเสียกองตมะกองชาเป็ดอองชาบาซัวนะค้นไม่ပြောเว้ยเนตะค้นเนอมันပြောเดกูรอจี้ก็40เน4จิ่งต้ายย้ายပြောบีอจิ่งบ้อง1990เนจิ่งလာရမမာဘူးလားမာဟေးခုဥစဉ်တို့ဟောဥစဉ်တို့တရားဓမ္မတွေရှင်းပုံရှင်းကံကြောင့်ကိုင်ကိုပြုခဲ့တဲ့ဒါနကံသီလကံတွေကြောင့်သာနာနဲ့ကျုံဆရာတို့ဖြစ်တဲ့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးနိဗ္ဗာန်သွားလမ်းစဉ်ဘုရားရဲ့လမ်းစဉ်တိုင်းခုပြောခဲ့တဲ့လမ်းစဉ်ဟာဘုရားသွားတဲ့လမ်းစဉ်နော်ဘုရားသွားတဲ့လမ်းစဉ်လဲဘုရားသွားတဲ့လမ်းစဉ်ကြီးရခံလိုက်ပြီးတော့မှသူကိုယ်တိုင်လည်းဘုရားတပည့်သားဖြစ်ဖြစ်ကုန်မရောက်ဘူးလားရောက်သွားဒါဖြင့်ဥစဉ်တို့ဟောဥစဉ်တို့တရားဓမ္မတွေလည်းဘုရားဤတပည့်သားအစ်စ်မဟာတောတာမှတီးခြင်းဒီလမ်းစဉ်ကလွဲလို့သွားเสียလမ်းမရှိဘူး။ဘာဖြစ်လို့လဲဆိုတော့ဒီမှာဒိဋ္ဌိအသိနဲ့ပြုတ်ဖို့ရာဓမ္မစစ်လေရမယ်လို့ဓမ္မစစ်လေတာသိရမယ်လို့မပြောဘူးလားပြောတာ။အဲဒါဖြင့်သူဘုရားဖြစ်စဉ်ပြန်တွေးလိုက်သမှကုတုရ။ကံဘောဓိပင်နဲ့ရွှေပြည်မှာပါရမီ7ပါးအပြား30လေးသင်ရှင်နဲ့ကဘာသိကြည့်ပြီးတော့ဘောဓိပင်နဲ့ရွှေပြည်မှာမရောက်ဘူးလားရောက်လား။ကြရဲကရှင်းတိုင်းကဇတ်ထုတ်တယ်မြုပ်လိုက်ပါတော့သူဖြည့်စည်းခဲ့တဲ့အခန်းကြီးပြောမယ်ဆိုအလွန်ကြီးညိုပဲကောင်းပါလေသို့တော့တကယ်အလုရှင်ပြောပြီဆိုတော့ဦးဇင်းတို့တရားဓမ္မတွေဘောဓိပင်နဲ့ရွှေပလင်ကြမှာဒီလမ်းစဉ်ရှားတာဗျဒီလမ်းစဉ်မရှားဘူးလားရှားတယ်ဟေးဒ
ဒီလမ်းပြင်ကြတော့ကိုင်းပထမညာညနေ6နာရီကနေ10နာရီထိပုတ်တိနိဗ္ဗာန်နှုတ်တိညံတော်ကြီးမသုံးသာဘူးလားပုတ်တိနိဗ္ဗာန်နှုတ်တိညံဆိုတာကိုင်းဟောဒီတရားတက္ကတယောက်ဖြစ်စီတက္ကမတယောက်ဖြစ်စီနောက်ကျောင်းပြန်တွေ့မယ်ဆိုသူ့ဘဝဖြစ်စီကိုယ်မသိဘူးလားသိအေးဒါကဗောဓိပင်နဲ့ရွှေပင်မှာရခဲ့တဲ့ညံလို့မယူနဲ့အာလာယတို့ဥရကတို့ ਨੇ ဇန်နိနှော့တဲ့ချိန်ကရခဲ့တဲ့ညံနော်အဲ့ဒီ6နာရီကနေ10နာရီထိပုတ်ပေနိဝါဒနှုတ်တိညံသုံးသလိုက်ပြီနောက်10နာရီကနေနာညာတစ်ချက်အထိကြတော့ဒိဋ္ဌပသက်ခုညံတော်ကြီးကိုမသုံးသဘူးလားဒီညံတော်ကလည်းဥစဉ်တို့တရားဓမ္မဒီဗောဓိပင်နဲ့ရွှေပင်ကြမှာရတယ်လို့မယူပါနဲ့အာလာယတို့ဥရကတို့ ਨੇ ဇန်နိနှော့တဲ့ချိန်ကမရဘူးလားရခဲ့တာအဲဒုတိယအချိန်ပြီးတော့တတိယအချိန်ယံဟုတ်လားတတိယယံကြတော့နာယံနှစ်ချက်ကနေအာယုံလင်းတိတိုင်ကြတော့ပုဂ္ဂိုလ်ဖြစ်စဉ်သုံးတတ္တလားဓမ္မဖြစ်စဉ်သုံးတတ္တလားကိုတုတ်တို့အိမ်ဘုရားအနိကစားပြန်တော့ပြိဿသမုပ္ပါကြားဘူးပါလိဝိဇာဖြစ်เสียသင်္ခါရဖြစ်เสียဝိညာဏဖြစ်เสียနာမရူပဖြစ်เสียသာလာယရဏဖြစ်เสียဖတ်တဖြစ်เสียဝေဒနာပစ္စယသနာပစ္စယဥပါရဏပစ္စယကမ္မဘဝပစ္စယဇာတိပစ္စယဩကာပရိဒေဝဒုက္ခဒေါမနသုပါယသသံဝင်တိဧဝမိတ္တသကိဝလသဒုက္ခခန္ဓာသသမုဒယောဟောတိကိုတော်ကြီးမသုံးသဘူးဒီကြတော့ပုဂ္ဂိုလ်ဖြစ်စဉ်သုံးသတ္တလားဓမ္မဖြစ်စဉ်သုံးသတ္တလားဒါဖြင့်အဝိဇ္ဇာပစ္စယသင်္ခါရကနေပြီးတော့နောက်ဆုံးဤဝမိတ္တကိဝလတဒုက္ခခန္တတသမုဒယောဟောတိလို့ဒီဓမ္မပြည့်စုံသုံးတတ်တော့မဟာတန်ဝေကဉာဏ်ဒီမပေါ်ဘူးလားပေါ်လားပေါ်လာ ರಿ ဦးဇင်းတို့တရားဓမ္မဒီပြိဿသမုပ္ပါမှာကြည့်ရင်ရှင်းတဲ့ရှင်းလင်းတဲ့လင်းအောင်ကိုယ်တော့ကိုတို့ကိုအကြောင်းပြုပြီးပြောခဲ့တဲ့မျောလန်းတဲ့မြုံလန်းကိုသေချာပြပါမယ်ဒီမှာအဝိဇ္ဇာဆိုတာမရှိဘူးလားရှိတယ်ဣစ္ဆာလေးပါတိတဲ့တရားလားမတိတဲ့တရားလားမန္တာကူသိတာလားမမန္တာကူအမှန်လို့တာလားမမန္တာပါဘူးသိကောင်းတာသိတာလားမသိကောင်းတာသိတာလားမမန္တာပါဘူးဒါပြင်းရင်ဦးဇင်းတို့တရားဓမ္မလေးဒီအဝိဇ္ဇာကိန်းလိုက်တဲ့တပြိုင်တည်းတခြားလို့လို့တာလားဒီသင်္ခါရအလုံးလို့တာလားမမန္တာပါဘူးဒီသင်္ခါရကပုံညာပြီးသင်္ခါရဆိုတာကုသိုလ်မပါဘူးလားအဲ့ဒါမျောလားအဝိဇ္ဇာပြည့်စရာအပုံညာပြီးသင်္ခါရဆိုတာအကုသိုလ်မလုပ်ဘူးလားလို့အဲ့ဒါတခြားလားမြုပ်လန်းဘာလို့လဲဆိုတော့ကုတုရေအတွင်းထောက်တော့ဘာသစ္စာဩလုတ်ကလေးကသမုဒယသစ္စာလုတ်ပေါ်မျောလန်းနဲ့မြုပ်လန်းပေါ့စဉ်းစားပါစဉ်းစားပါအဝိဇ္ဇာဆိုတာသစ္စာဒီပါမသိတာဆိုတော့ဒုက္ခိအညာဏဒုက္ခသမုဒိအညာဏဒုက္ခနိယောရိအညာဏဒုက္ခနိယောရကာမိနိပရိပရာယအညာဏလို့ပါဠိတော်မှာမလာဘူးလားစဉ်းရတာအမှန်မသိတာတခြားလားအဝိဇ္ဇာစဉ်းရကြောင်းအမှန်မသိတာဟုတ်ခြင်းရဲ့ချုပ်ရနိဗ္ဗာန်မသိတာရောခြင်းရဲ့ချုပ်ကြောင့်အကျင့်မဲ့ကင်လားမသိတာရောဟောဒါဖြင့်ဒီသစ္စာလေးပါတော့မသိဘူးလူပြည်နတ်ပြည်ဓမ္မပြည်အပေလေးပါရောက်ကြောင်းကြတော့ तू မသိဘူးလားဒါကြောင့်တို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကသီကောင်းတာမသိမသိကောင်းတာသိတာတခြားလားအဝိဇ္ဇာအသေးလွတ်တဲ့လမ်းကြတော့ तू အသိခွင့်ပေးရလားအသေးရှိတဲ့နေရာကြတော့တွန့်မပေါ်ဘူးလားဒါဖြင့်ဒီအဝိဇ္ဇာလောက်ကြောက်စရာကောင်းတာရှိရဲ့ဒါပြသစ္စာမသိတာတော့ကြောက်စရာကောင်းတာမရှိဘူးလို့ဘုရားကမဟုတ်ဘူးလားဟောတာ။ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေအဝိဇ္ဇာဖြစ်စရာဟောဒီကပုံညာပြီးသင်္ခါရဆိုတော့ပုံညာကကုသိုလ်အပြီးသင်္ခါရကဒုက္ခနာနတ်ခန္ဓာဖြစ်အောင်လုပ်တာ။အဲ့ဒီတော့ကဲဘုံဘွားရောက်ကြောင်းကုသိုလ်လုံးလိုက်တော့ဒါတခြားလားမျောလန်းအဝိဇ္ဇာဖြစ်စရာအပုံညာကအကုသိုလ်အပြီးသင်္ခါရကငရေတိစ္ဆန်ပြိတ္တအတုပြေခန္ဓာဖြစ်အောင်လုပ်လိုက်တော့တခြားလားမျောလန်းဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဓမ္မဖြစ်စဉ်မသိမျောလန်းနဲ့မြုံလန်းမသိပါဘူးဓမ္မဖြစ်စဉ်သိလိုက်တော့မှမျောလန်းမြုံလန်းသိလိုက်တော့မျောလန်းသွားလဲနောက်ဆုံးတခြားရောက်မှလားဇာမရဏနဲ့တွေ့ရမှာမြုံလန်းရောက်လဲခိုင်းတခြားတွေ့မှလားဇာမရဏနဲ့တွေ့ရမှာဒါဖြင့်ခင်ဗျားတို့ဒီတဲ့ဦးအားမှလဲနာရမှသိရမှမကြောက်တဲ့ပုဂ္ဂိုလ်ရှိရဲ့အဝိဇ္ဇာကြတော့ဘာဖြစ်ပြတော့ရှော့ဖြစ်ဖြစ်သေးလည်းမထိုးဘူး။ဟင်။ဝေယနာယသိရမှာတော့ဟုတ်ပါတယ်။ဒါမျက်လုံးမြင်။ခမျက်လုံးမြင်။အဝိဇ္ဇာကြတော့။ဩော်ဒါညာမျက်လုံးမပါဘူးဆိုတာခင်ဗျားတို့ဝန်ခံလိုက်တာ
ရှင်းအောင်လို့ပါရှင်းအောင်လို့ပါနာအောင်ပြောတာမဟုတ်ပါဘူးဦးရာကြတော့တော့ပြလုံးနဲ့ကြည့်အော်သူဦးလာဟိုငါလည်းဦးလာပြီမဲပြည့်တော်အသက်86ကျော်လာပြီဟိုတို့ကဟိုနေ့ကရှောက်တယ်ဟောဒါတီကနီးပြီလို့ပြောလိုက်မြို့ဦးလာပြောတာပြောပါတယ်ဟုတ်တယ်မဟုတ်လားဒီဘုန်းကြီးကလည်း60ချောင်းနေဆိုတော့မဲတချို့6ချောင်းဆိုရင်တည်တတ်တယ်လေပါလိ ဟုတ်တယ်မဟုတ်လားဒီဘုန်းကြီးကလည်းလေးပါလိမ်ညာခြေထိုင်လုံးသမအောင်ပါမင်းလုတ်တာတော့မယုံပါဘူးကွာမင်းကချောက်ချောက်ကကြောလာတယ်လို့ဆိုတော့သူ့ကိုယုံကျင်ကြောအောင်ဘယ်လိုဖြစ်စဉ်းစားစဉ်းစားများတော့တရားပြောမယ်ကြရင်အိတ်ငိုက်ပါဆိုလို့နည်းနည်းရွှင်အောင်လုပ်ရသေးလားဘုန်းနဲ့ကောက်ပြောလို့မရဘူးအဝိဇ္ဇာပစ္စယာပုံညာပိသင်္ခါရတရားလားမြုံလန်း ဝိဇ္ဇာပစ္စယာအပုညာပိသင်္ခါရကတရားလားမြုံလန်းခိုင်ခုခင်ဗျားတို့လောကထင်ကြီးနေတဲ့အမြင်ပေါက်တဲ့အကြပေါက်တဲ့ကောင်းကင်ပြနိုင်တဲ့မြေရှိုးနိုင်တဲ့သူတို့ဘာစိတ်တည်တယ်နောက်ကဘာဖြစ်တယ်ခြေဘာဖြစ်လိမ့်မယ်လို့သိတော့ဟောဒီကအာနင်္စာပိသင်္ခါရဝိဇ္ဇာပစ္စယာအာနင်္စာပိသင်္ခါရအာနင်္စာဆိုတာကဇံတမထဘိညာဉ်တွေဆိုတယ်အပိသင်္ခါရကဗြဟ္မာခန္ဓာပြောင်းသူလို့လေစဉ်းစားသူကတခြား ตู้มาล่ะเสียมรณะเนี่ยตู้มาแล้วจะโจดาเนี่ยญมากู้กวนนี่แหละหลูดิฮะเสียมรณะลบป่ะหูมาရှင်းဟုတ်ล่ะญมากู้กวนล่ะอวิชชากู้กวนล่ะกูนักกู้กวนเนี่ยปกติแล้วบาผิดเลยมั้ยญาผิดเลยมั้ยสรุปนักกู้กวนล่ะอวิชชากู้กวนล่ะใช่ครับอวิชชากู้กวนมาล่ะ ဝိဇ္ဇာဥဒ္ဒပါတိဖြစ်တဲ့ပုဂ္ဂိုလ်ကတော့ဘယ်ကိုယ်ွယ်မလဲအဝိဇ္ဇာအဝိဇ္ဇာခြင်းကတော့သူတော်ချင်းချင်းသတင်းတွေးတွေးဆိုလို့ဟမ်လုံးမနော်နည်းနည်းအကဲခပြောရတယ်မင်းဘုရားဒီဇတ်တုတ်တရားတော်တော်များနေဟမ်မဟုတ်ကုန်များလေညင်းသွားတယ်ဟမ်တချို့ကတောင်းမွေးနေထိုးလို့ရှိရင်ပဲ96ပါးရောကလူလို့ပြောက်သလူလို့ ရှိလားမပြောတဲ့လူကရှိတာပြောတဲ့လူကမရှိဘူးကိုမပြောတဲ့လူကသိမ်များတာတချို့အဲ့ဒီနေရာတော့ရောက်ကောင်းရောက်မလားမပြောတာရတာတဲ့ခန္ဓာဘာသစ္စာဘုရုသုခသစ္စာဖြစ်အောင်လုပ်နေဟိုအတုမရှိတဲ့ဘုရားကိုတော်များကြီးဆောင်းတွေ့နေစာလုံတော့အရေးတွေတွန့်ပြီးမွေးခြင်းပေါက်တွေကျဲတော့ဤတော်အာနန္ဒကြီးအရှင်ဗျာအရေးတွေတွန့်ကိုမွေးခြင်းပေါက်တွေကျဲကုန်ပြီ ဦးလာပြီလို့ပြောတာအာနန္ဒဖြင်းလာကြည့်တာကွာဘုရားဆိုတဲ့ဂုဏ်နဲ့ဘာမှမဆိုင်ဘူးကွာခန္ဓာရတဲ့ပုဂ္ဂိုလ်ကတွေ့ရမှာပဲလို့ဘုရားကမိတ်ရှိဘူးလားရှိဘူးဒါတွေမသိတော့လေသူများပါးစားလမ်းဆုံးပြီးဝါခွန်ဖြစ်တာစဉ်းစားပါများတို့အတော်ကြောက်စရာကောင်းတယ်နော်ဓမ္မပြည့်စုံမသိရင်ပုဂ္ဂိုလ်ပြည့်စုံတောင်းတင်းရင်ခင်ဗျားတို့သွက်သွက်လဲသွားမယ် သွက်တယ်လဲသားမယ်ဒါဓမ္မဋ္ဌာန်ပြောတာဘုသူ့မှဥစဉ်တို့ပုဂ္ဂလတိတံမပြောတတ်ပါဘူးတရားလမ်းစဉ်တိုင်းတော့ပြောရလိမ့်ဒီဓမ္မလမ်းစဉ်သိနေတဲ့ပုဂ္ဂိုလ်ကတော့ဘယ်ဘုရားမှာကိုယ်တော်ပြောလို့ဝိတ္တောသန္တပါတောင်ဘလို့လို့မခံဘူးလားခံဟာကိုတော်ကြီးဘုံတော်အနန္တကံတော်အနန္တတပူတော်အနန္တနဲ့တားပါလားဆိုတော့မရဘူးကွာအကျိုးပေးခန္ဓာရှိနေလို့ခံရမှာဝိတ္တောကဒီမှာဝိပါကဝေကိုတော
ာမြို့မကြောင်တက်ပြီးတာကုသလံကုသလံသာဟံဆိုတဲ့အကုသိုလ်ကံခေါ်လာကုသိုလ်ကံဒီဝိတ္တကံဒီဖြတ်ပြီးသားကိုတော်ကြီးကိုဝိတ္တဆယ်တစ်ပါးခံရထားတဲ့ခန္ဓာဘာသစ္စာမို့လို့ဘုရားကဒုက္ခသစ္စာဖြစ်အောင်လုပ်ပေးနိုင်တယ်ဟာဒုက္ခသစ္စာသိအောင်လုံးမဒုက္ခကျွတ်မာခုဒုက္ခသစ္စာကိုခင်ဗျားတို့ကဘာဖြစ်အောင်လုပ်ဒါပြင်ခင်ဗျားတို့ကလုံတာလားဘယ်သူကလုံတာ။အော်သူ့အပြစ်ပြောတာပါကုတုကခင်ဗျားတို့အပြစ်ပြောတာမဟုတ်ပါဘူး။ဒီအပြစ်ကိုပြောတာတီကောင်းတာမသိတီကောင်းတာသိဆိုတာအဲ့ဒါပေါ်လိုက်တာ။ရှင်းကိုရှင်းရ။အဲဘောဓိပင်တဲ့ဆွေပြမကိုတော်ကြီးဒီပြိဿသမုပ္ပါသုံးသတ်တော့မဟာတံဝေကညာဏီမျောလန်းနဲ့မြုပ်လန်းမှာတတ္တဝဝိနည်းရည်နဲ့တော့ကသူပါရမီဖြည့်တော့ကိစ္စတွေပါအကုန်လုံးမမြင်ဘူးလားမြင်သွား။ဒါအိမ်နဲ့အိမ်နဲ့ကြားဘူးတယ်နော်။နေကစားတင်တဲ့အချိန်နောက်ပရိသသမုပ္ပါချုပ်ပုံမယူဘူးလားယွတ်ဟုတ်လားဝိဇာယတွေဝအတေသဝိရာကနိရောဓပညာနာနိရောဓနာမရူပနိရောဓ
သလယရဏနိယောဓာဖတနိယောဓာဝေဒနာနိယောဓာသနာနိယောဓာဥပါရဏနိယောဓာဓမ္မဘဝနိယောဓာဂါတိနိယောဓာဩကပရိဒေဝဒုက္ခဒေါမနသုပါရသနိရုဇန္တိဒီဝမိတတကိဝလတဒုက္ခခန္ဓာသနိယောရောဟောတိဆိုတော့မျောလန်းမြုံလန်းလို့ပြီးတော့ဆန်လန်းဆိုတော့မဲခင်လန်းမတွေ့ဘူးလားတွေ့သွားဒါဖြင့်ဒီပရိစ္ဆသဘုပ္ပဟာဖြင့်ဘုရားတဆူတဲ့သုံးသတ္တာလားပွင့်တော်မူသွားတဲ့ဂင်းကသဲမှုနဲ့အမြဘုရားတိုင်းဘုရားတိုင်းမသုံးသတ်ဘူးလားသုံးသတ်ဒါမသုံးသတ်ပဲနဲ့သစ္စာလေးပါပေါ်ပါစဉ်းစားဒါဖြင့်မျောလန်းသုံးသတ်တဲ့ခြင်းကမဟာသံဝေကတဲ့ဉာဏ်ဒီကိမ့်လာပြီးတော့ဩသတ္တဝဝိနည်းရရဖြစ်စဉ်ကြည့်ပြီးတော့မဟာသံဝေကဉာဏ်ဉာဏ်ရပြီးတော့ပလန်းရှာမပဲဆိုတဲ့သိကိုတော်ကြီးမှမပေါ်တိုက်ပေါ်တိုက်ခင်ဗျားတို့စဉ်းစားပါခင်ဗျားတို့ကိုယ်တိုင်အနာရောက်လာတဲ့အခါဝေဒနာရောက်လာတဲ့အခါရွှေလိုခြင်းသလားစိမ့်လိုခြင်းသလားငွေလိုခြင်းသလားလို့မေးကြည့်အဲ့ဒီဝေဒနာခြင်းဘာလိုခြင်းပဲဝေဒနာပြောင်းခြင်းပဲလို့ရှိအလုံးမမောတဲ့စိမ့်တွေရွှေတွေငွေတွေလိုခြင်းတဲ့စိတ်ရှိသေးဝေဒနာပြောင်းခြင်းသာလူရှိပါတယ်ဆိုတာမပြောဘူးလားပြောဟေးဒါဖြင့်ဒီပြောလမ်းနဲ့ပြုံလမ်းသွားတာကိုမြင်ရတော့သတ္တဝဝိနည်းရရဲ့ဆင်းရဲပုံပြင်းမှန်းပုံမြင်တဲ့အခါမှာကိုတော်ကြီးကရာဟုဤပါတုပွင့်တိဓမ္မအာတာပိနောဇာတောဗြဟ္မဏတအထာတကင်ခါဝါပြဏိသဘာယာတောပဇာနာတိသာယိတုဓမ္မဒါဥဆုံးနှုတ်တော်ကနေပြိဿသမုပ္ပါမျောလမ်းမြုံလမ်းသိပြီးတော့ဖြစ်စဉ်ကိုသိလိုက်တဲ့အတွက်မဟာသံဃာကဉာဏ်တည်ကိမ့်ပြီးတော့ကိုတော်ကြီးနှုတ်တော်ကဒီကာရတော်ကိုမမြက်ဘူးလားမြက်သုတ်ပုံသိလိုက်တဲ့အခါကျတော့တန်ပြတ်ထွက်လမ်းမတွေ့ဘူးလားတွေ့သွားဟောဝိဇ္ဇာယတွေဝအတိသဝိရာကနိယောဓသင်္ခါရနိယောဓဆိုတဲ့ဒုက္ခခန္ဓတနိယောဓဟောဒီတာထိုးလိုက်ကြပါစို့အဲ့ဒီကြတော့မှယရာဟဝေပါတုပွင့်တိဓမ္မအာတာပိနောဇာတောဗြဟ္မဏတအထာတကင်္ခါဝါပြန္တိသဘာယတောခယံပစ္စယနအဝီဒီတခါတဲ့ဒုက္ခကတိုင်ခြုံငိမ့်နဲ့ဟောဘက်ကင်လံကိုတော်ကြီးမတွေ့ဘူးလားတွေ့သွားအဲ့ဒါကြောင့်ဝင်းမြောက်ဝင်းသာဒုတိယကာထာတော့မယူဘူးလားနောက်ဆုံးပရိစ္ဆသမုပ္ပါဖြစ်ပုံချုပ်ပုံအနုလောမပတိလောမအကျဉ်းချင်းအဖန်ပန်းမဟာဝိပဿနာဉာဏ်ဤနဲ့မသုံးသတ်ဘူးလားဒုက္ခန္တာရဲ့တင်သုံးသတ်တာလားစัจ java လားဂရိသတိတွင်မှာရှိတဲ့တတ္တဝဝိနည်းရည်ရဲ့ခန္ဓာစဉ်မှာသုံးသတ်ဘုရောကြီးရဲ့တပ်ပြင်ကျွတ်ဉာဏ်ကကိမ့်မဲ့ပုဂ္ဂိုလ်ဆိုတော့ဉာဏ်ကအလွန်ထက်တာဟုတ်စိတ်ရှင်တဲ့သုံးသတ်တော့အလွန်မမြန်ဘူးလားမြန်တယ်လားဟေးသုံးသလိုက်တော့မှမဟာဝိပဿနာဉာဏ်ဉာဏ်နေပြီးတော့သုံးသလိုက်တော့ဥစဉ်တို့တရားဓမ္မဤဓမ္မဖြစ်စဉ်သုံးသကြေကူကခမများတို့ဒိဋ္ဌိမစင်ဘူးလားစင်သလားပုဂ္ဂိုလ်ဖြစ်စဉ်သုံးသတဲ့အချိန်တုန်းကတန်ဝေကဉာဏ်ပဲရဓမ္မဖြစ်စဉ်သုံးသလိုက်တော့ကဲဒိဋ္ဌိอยู่မစင်ဘူးလားစင်မလားစင်စားပါစင်ပုံလေးကိုပြကဲခမများတို့အဝိဇ္ဇာကပုဂ္ဂိုလ်လားဓမ္မဒီသင်္ခါရကလည်းပုဂ္ဂိုလ်လားဓမ္မဒီကဖြစ်ပေါ်လာတဲ့ဝิญဉာဏ်ယုတ်တလာရတဲ့ဖတ်တဝိနာပုဂ္ဂိုလ်လားဓမ္မဒီကတဏှာဥပါဒံကမ္မဘဝဆိုတော့လည်းပုဂ္ဂိုလ်လားဓမ္မဩဒါဖြင့်ဓမ္မစက်လေတာပဲကုတုကဒါဖြင့်ဓမ္မစက်လေတာသိလိုက်တော့သက္ကာယဒိဋ္ဌိပြုတ်မပြုတ်ပုဂ္ဂိုလ်တ attva မှာမဟုတ်ဘဲနဲ့ဓမ္မစက်လေတာသိတော့ငါလည်းမဟုတ်သူလည်းမဟုတ်ပုဂ္ဂိုလ်တ attva လည်းမဟုတ်ဓမ္မသာရှိတယ်ဆိုတော့အမှန်သိသွားတော့သက္ကာယဒိဋ္ဌိမပြုတ်ဘူးလားပြုတ်ကဲဟောဒီကအဝိဇ္ဇာပစ္စယဒီအဝိဇ္ဇာမချုပ်ဘူးလားချုပ်ထုတ်တာတိတော့တတ္တရဒိဋ္ဌိမစင်ဘူးလား။ तू ကကျေးဇူးပြုလို့ဒီသင်္ခါရမပေါ်ဘူးလားပေါ်တယ်။ဒီသင်္ခါရကမိုးပေါ်ကြဖြစ်လာတာလား။ဒီဝိဇ္ဇာကကျေးဇူးပြုလို့ပေါ်ရတာလား။ဒါဖြင့်ဒီအဝိဇ္ဇာပုဂ္ဂိုလ်ပြောက်ပြီးတော့ဓမ္မသိလိုက်တဲ့အတွက်သက္ကာဒိဋ္ဌိစင်မစင်။ तू ထုတ်တာတိတော့တတ္တရဒိဋ္ဌိစင်မစင်။ तू ကကျေးဇူးပြုလို့ဟောဒီသင်္ခါရပေါ်ပုံသိတော့ဥစ္စေရာဒိဋ္ဌိစင်မစင်။ဟောဒီသင်္ခါရသင်္ခါရမှသိတော့သက္ကာဒိဋ္ဌိစင်မစင်။သင်္ခါရပစ္စယဝိညာဏဆိုတော့ तू မချုပ်ဘူးလားချုပ်တယ်။ထုတ်တာတိတော့တတ္တရဒိဋ္ဌိမစင်ဘူးလား။ तू ကကျေးဇူးပြုလို့ဟောဒီပရိသေဝิญဉ်ပေါ်ပုံတိတော့ဥစ္စေရာဒိဋ္ဌိစင်မစင်။ဒါဖြင့်ဓမ္မစက်လေရာတိလိုက်တော့သက္ကာဒိဋ္ဌိစင်မစင်။ဓမ္မထုတ်တာတိတော့တတ္တရဒိဋ္ဌိစင်မစင်။ထုတ်တဲ့ဓမ္မကနောက်ပေါ်မဲ့ဓမ္မကိုကျေးဇူးပြုပုံတိတော့ဥစ္စေရာဒိဋ္ဌိစင်မစင်။ဒါပရိစ္ဆသမုပ္ပါဒ်နဲ့ဖြစ်စဉ်နဲ့တခါလေထောက်ပြလိုက်တော့ညံတဲ့မှာမရှင်းဘူးလားရှင်း။ဘူတော်ကြီးသွားတဲ့လမ်းစဉ်ကြည်ကြာခံလိုက်သွားတဲ့မိုးကုတ်ဆရာတော်ဘုရားကြီးအဆုံးအမဥထိတ်ထားပြီးပြောတာဥဒမသာရညာနဲ့ပြောတယ်လို့မယူနေ။တောင်းမှန်ပြီးကျေးဇူးဆနေတယ်။ရှင်းအောင်နာပါ။မရှင်းရင်ထပ်ပြီးတော့ဖန်ထားတဲ့ဝေဒီကိုအချိန်ချင်းနာပါ။ညာထက်တဲ့ပုဂ္ဂိုလ်ဆိုရင်တော့ရှင်းမှာပေါ့။ဟုတ်တယ်မဟုတ်လား။
Kain dapje ujian udah kara mari. Kanarai maga kuku selera la, dama selera. Minde sudah ngah minda la, kanan ngapa bora. Oh, mesti juga yudiyari. Hari ya yuba yuba hari ya pamun liyari. Sing liyari dejala yudiyari. Oh, seku sa prisa, rubesa ubesi, seku winyana. Dapali lo. Nyamalu piolo, mesti juga sena dayan basibo. Ting nan ting ni fata fata jisya. Wilna. Uduk ya rami. Ya bari. Ya le uzariya beyoku. ยาๆน่ะงุ้ยเสกกูอ่ําเนี่ยน่ะเบเร่จ่ายไม่รู้เหรอเบเร่จ่ายน่ะเนี่ยเดออู้จ่ายดาบ่กว่าอยู่ๆเวเปียวมาพี่มาหึงุ้ยเสกกูอ่ําเนี่ยเนาะเป็นยันอีดาล่ะยันไว้น่ะไม่กูจะไว้ขังแกล่ะไว้มุล่ะไว้ขังไว้กันอ่ะเนี่ยไอ้น่ะเนี่ยถ่ายจ่ายเลยสุดแล้ว ဟမ်စဉ်းစားမျက်စိလေတာမျက်စိလေတာဘာလို့လှဲ့တာအဝိဇ္ဇာစဉ်းစားပါသိကောင်းတာမသိမသိကောင်းတာသိတယ်လို့ပြောတာဟုတ်တယ်မို့လားကုတော့ဟေးအာလုံးသိစေချင်လို့ပြောတာနော်အဲ့ဒီတော့ဥစဉ်တို့တရားဓမ္မကြီးဒီပရိသတ်သမုပ္ပါ၃ဓာတ်လို့ဒိဋ္ဌိစင်နေဆိုတာဟာဒါကပရိသတ်သမုပ္ပါနဲ့စောစောကပြောပြီခု တခါတခါနာညာရောက်ပြောတယ်မယ်ဆိုဟောဒီမျက်စိအစင်းယုံနေဟောဒီကယူပါယုံဟောဒီကအစင်းအနီးဖြူတယ်နေတယ်ဝါတယ်ရွှေတယ်ဆိုတဲ့အစင်းနေရှိဘူးလားရှိအဲ့ဒါနဲ့တိုက်ရင်ဗာစိတ်ပေါ့ဟောဒါကြောင့်ငါမြင်တာလားမြင်စိတ်ကမြင်တာမြင်စိတ်ကလေးကနကူတွေကရှိနေတယ်မြင်စိတ်ကလေးလားဗျာအကြောင်းတိုက်ဆိုင်မှာပေါ့နေဒီမြင်အကြောင်းမတိုက်ဆိုင်ပဲနဲ့ဒီဘက်ကယူပါယုံအစင်းနေရှိပဲနဲ့ဒီမြင်လုံ
ဓမ္မနိယမှာဓမ္မနိယတာစကလုံးကြီးသွားတယ်ဓမ္မနိယမှာဓမ္မနိယတာမျက်စိနဲ့စဉ်းတဲ့တိုင်မျက်စိကိုပေါ်ပါမျက်စိကြီးယုတ်ကလည်းမပြည့်ဘူးယူပါရုံဆင်းရလည်းရှိမယ်ဆိုဒါမျက်စိမပေါ်ဘူးလားပေါ်ပါပါအဲကြောင့်ဘုရားပါဠိတော်ကြတော့စက်ကုံစပရိစ္ဆရူပိစ္ဆဥပိစ္ဆကုဝိညာဏလို့မဟုတ်ဘူးလားသိနံသိသိပါတော့ဆိုမျက်စိတင်ပေါ်လာတာ तू နဲ့ရှင်ဖို့ရှင်ပဲဝေဒနာတင်ညာတင်ခါရမ
ဒါပြန်ခန္ဓာ၅ပါးပေါ်တာခန္ဓာ၅ပါးပေါ်တယ်လို့သိတယ်ကွာကိုတို့ကြီးသက်္ကာတိတိပြုတ်မပြုတ်ငါမြင်တာမဟုတ်ဘူးခန္ဓာကခန္ဓာပေါ်တာလို့သိလိုက်တယ်သက်္ကာတိတိမပြုတ်ဘူးလားခဲ့ငါကွာရှိတဲ့မြင်စိတ်လားလို့ဆိုတော့အမဟုတ်ဘူးဆိုတော့ဒါသတ္တရတိတိစင်သွားတိုက်ဆိုင်မှာပေါ်တယ်ဩမတိုက်ဆိုင်ခင်ကပေါ်တာလားတိုက်ဆိုင်မှာပေါ်တာဒီလိုသိလိုက်ပြန်တော့လေသတ္တရတိတိမစင်ဘူးလားဟုတ်ဒီမြင်စိတ်ကလေးကိုတပါသောပုဂ္ဂိုလ်ကတကိုးရှင်ကမြင်စေဟဆိုလို့မြင်တာလားအကြောင်းပြည့်စုံမှမြင်တာလားမပြုတ်တဲ့လူကတခြားခံတဲ့လူကတခြားဆိုရင်အကြောင်းကျဆက်သေးရဲ့ဒီလိုအုတ်စေတာဒိဋ္ဌိကမစင်ဘူးလားစင်သွားမြင်စိတ်ကလေးတစ်လုံးပြောလိုက်ခန္ဓာညာရောက်ပြောတော့မယ်ဆိုတော့ဒီနေ့ခြားခြားချီမိတုံပြောင်းပြောရတယ်နော်ဘာဆိုတော့ငရှင်းဖားတာလည်းခက်တယ်ဘာဆိုတော့မင်းတို့ဝင်တဲ့ဒိဋ္ဌိကလည်းရှိတယ်အဝိဇ္ဇာကလည်းဘာဆိုတော့ဖះရီပွင့်သွားတာဘလောက်ရှိကင်းကတဲ့မှုအဲ့ဒါဖះနဲ့မတွေ့လို့လား तू အဆုံးမနဲ့မတွေ့လို့လားအဲ့ဒီတရားနဲ့မတွေ့လို့ခက်သွားဒါပြန်ဖះနဲ့တွေ့မှจุတန်းဝင်မှာလားတရားနဲ့တွေ့မှจุတန်းဝင်မှာဖះပေတယ်မလုံးနဲ့ငါးပါးမောက်ပါဖះကမူလပဏာသပါဠိတော်အလက်ကတုပမသုံးငါဘုရားကြည်ညိုရင်သုတိပဲရောက်မယ်ကွာဒါဗုဒ္ဓနှုတ်တည်းကိုသူ့ကြည်ညိုတော့သုတိပဲရောက်ငါအဆုံးမဖြစ်သည်ခန္ဓာညာရောက်သစ္စာဆိုင်တဲ့အလုတ်လုံးမှနိဗ္ဗာန်ရောက်ပြီဒီချာပြောတာစဉ်းစားပါသူ့ကြည်ညိုလို့ရှိရင်ဗုဒ္ဓနှုတ်တည်းသုတိပဲရောက်ဘုရားတော့မပင်နဲ့နော်ယေရှုတော်ဆုံးဂုဏ်တော်အနန္တပူဇော်လို့မကုန်နိုင်တဲ့ပုဂ္ဂိုလ်ကြီးသူ့ပေါ်လာလို့သူ့ညောလားမြုပ်လားမလုပ်ပြီးဆန္ဒတွေ့သို့သောဟုတ်ပြီသူအဆုံးမှဖြစ်တဲ့ခန္ဓာညာရောက်သစ္စာဆိုင်တဲ့အလုတ်မလုတ်ဖဲနေတော့ခင်ဗျားတို့အလိုရှိတဲ့ဒုက္ခကသိချုပ်ငိမ့်တဲ့နိဗ္ဗာန်ရပါမယ်။ဒါပြန်ဘုရားကကေတင်ရှင်လားကေတင်နိပေးတာလား။ဟဲ့ကေတင်နိပေးတော့ခင်ဗျားတို့ကကိုယ့်ကိုယ်ကိုသနာရင်မလုပ်ရဘူး။ကေတင်တဲ့အလုတ်ကို
ကိုတော်ကြီးလည်းကြည်ညိုမယ်ကိုကိုကိုလည်းတနာမယ်ဆိုရင်ကဲတင်တဲ့အလုပ်လုပ်ရမယ်ကိုတို့ကအိမ်မောတော့ဖျားပြင်တာကြည်ညိုလိုက်တာမပြောကြည်ညိုလုံးသိဟုတ်တာသူ့အဆုံးမှာတော့နောက်ကတော့မာကြီးတယ်အနာမဆွဲဘူးကိုတို့ကမှအမှန်ပြောသေးတယ်ญาณเนี่ยหลูเนี่ยเตี่ยวมาหมาไม่ပြောหรอกซินซาดาဖြင့်ตู้တော့จีญูเลยဆိုတော့ตู้ดิတော့ย่องมาตู้ซုံးมาไม่ไล่น่ะဘူးဆိုတော့นิพพานเนาะดาဖြင့်ခင်ဗျားတို့ใจကဘယ်ရင်ใจอ่ะหลูบုံเนี่ยแหละပြောတာဝင်เนี่ยမပါပါဘူးတကယ်ใจရင်တော့อยู่มาဘူးအပြောใจတာဖြစ်တယ်တကယ်ညာใจမှာပါမှန်ပါတယ်ဩရှင်းသွားမရှင်းဘူးလားရှင်းလိုက်တာဖြင့်ဘုရားကိုယ်တော်မြတ်ကြီးမဟာဝိပဿနာဉာဏ်ဤနဲ့အကျဉ်းချင်းဖန်မှန်ဒီပြစ္ဆုတ်ပံခန္ဓာနေပြီးတော့မြင်လို့လိုခြင်းတွေမြင်လို့ခင်တယ်မလားဘူးလားလားမြင်တာတခြားလိုခြင်းတာတခြားမြင်တာတခြားခင်တာတခြားမြင်တာသက်ကုတွာရလိုခြင်းတာနဲ့ခင်တာကမနှောတွာရဘူးပေါ်ရကွာတခြားဒီအလေးချိန်ခန္ဓာကြီးပြောတာမှာဒီပြိဿသဘုပ္ပါဆက်လေတဲ့ခန္ဓာပြောတာမြင်တာကသက္ကုတွာရကမြင်လူကျင်တာကမနောတွာရမှာပေါ်တာမျက်လုံးကလူကျင်တာလားဝင်းတဲ့ကလူကျင်တာလားကဲမြင်လိုက်လို့ခင်ဗျားတို့ဩဂလိဆန်နေဆိုတာမရှိဘူးလားအဲဒါကြောင့်မြင်တာကဩဂလိဆန်တာလားဝင်းတဲ့ကဩဂလိဆန်လားဒါဖြင့်မြင်တာခန္ဓာတစ်ဟုတ်လားခန္ဓာတစ်ခုဟောဒီကဩဂလိဆန်တာကခန္ဓာတစ်ခုဒါဖြင့်တခြားဆက်လေတာလားခန္ဓာဆက်လေတာမျက်လုံးကလည်းလေနားကလည်းလေနှာခေါင်းကလည်းလေလျှာကလည်းလေကိုယ်ဘောက်ကလည်းလေမနှောဘောက်ကလည်းလေတခြားဆက်လေတာလားခန္ဓာဆက်လေတာသိဖို့တန်းနေတော့ကိုတော်ကြီးသုံးသပ်ပြီဒီပြစ္ဆုတ်ပါခန္ဓာဆက်မသုံးသပ်ဘူးလားသုံးသပ်မာဝိပဒနာဉာဏ်นี่မကိမ့်ဘူးလားကိမ့်ဘူးကိမ့်ပြီးတော့မှသောတပတ္တိမေညာဘုညာသရဂามိမေညာဘုညာအနာဂามိမေညာဘုညာအရတ္တမေအရတ္တဘုတခါရမေလေးတာဘုလေးတာတတ်မရဘူးလားယเออยะပြီးတော့มาไอ้ဥစ္စာကြတော့มาปริสัทธมุปปาอนุโลมปฏิโลมต้องตัดပြီးတော့มากูต้องจ้างอยู่ในไตบ่ยราหเวปัตตุวินิธรรมอัตตปิโนสายโตภมณัตตวิรุปิยันไตตติมาระเตนันตุริโยวะอภัตยามันฑะเลกางากิเลสไตบ่อนันยะပြီးกว่าตะคาได้อ่องตันไปล่ะเอ้อล่ะกูต้องตุเองพญาอนิสาเจนน่อดีปาลีดอดิอกงจ้างอยู่ดิเบลูอ้อมเมกูต้องอนิเนปัญญาชีสุรเมียล่ะဘုဒ္ဓတာပြည့်စုံခဲ့ပြီ။နောက်ပြန်ကတော့လာတော့မှမထင်ဘူး။အဲအဲအဲ့လိုလုပ်ပါကွာ။ငါမေးလိုက်ရင်နောက်ပြန်ကမလာမှစိုးရင်လို့မမေးပဲပဲနေရကောင်းမလားလို့စဉ်းစားနေရ။စဉ်းစားဦးဇင်းတို့တရားဓမ္မတွေ။လေးလေးနက်နက်စဉ်းစားပါ။တချို့ကဘုရားအသက်တွင်းတယ်လို့ပြောတယ်။အနေစားတင်တာ။ဘုရားအသက်တွင်းတယ်တင်မဲ့လူတရားမှမရှိဘူး။ရှိပါမလား။မင်းဘုရားမှာအသက်တွင်းနေကြံတဲ့လူတွေမသိခင်ကိုယ့်အိမ်သားတွေကြောက်နေကြောက်အသက်သာတွင်းနေကြတယ်ဟဲ့အန္တရာယ်ကင်းလုံနေကြတယ်မှာကိုရိုကြီးကျင့်စဉ်ကိုတပ်ပြည်ကညာရအောင်ကျေးဇူးပြုတယ်ကျင့်စဉ်အဲ့ဒီချေရခံလိုက်သွားတယ်ဘိုးကုတ်ဆရာတော်ဘုရားကြီးကဘုရားဖြစ်ပြီးမှတည်တယ်တပ်ပြည်ကညာတော့မလိုက်နဲ့ဆရာတော်မိတ်ရှိတယ်နော်ဘုရားဖြစ်ပြီးမှတည်တယ်တပ်ပြည်ကညာတော့မလိုက်နဲ့ဒါတဆူပဲရတယ်ညာတဲ့ပုံကမရဘူးဖျားဖြစ်အောင်ကျင့်တယ်ကျင့်စဉ်တော့ခြေရခံလိုက်နိုင်တယ်သူလည်းသောတာပန်ကစတဲ့တေချာစဉ်းစားသရဂံကစတဲ့အနာဂံကစတဲ့ယဟန္တာဖြစ်အောင်စလုပ်သွားတယ်နောက်ဆုံးတပ်ပြည်တညာမကိမ့်ဘူးလားကိမ့်တယ်ဒါဖြင့် तू သွားတဲ့လမ်းစဉ်ကိုခြေရခံလိုက်သွားတဲ့ဆရာတော်ဘုရားကလည်း तू ဒုက္ခ तू သိမ့်သွားတယ်ဆိုတာမှန်ပြရှိဖို့လူသိတယ်အဲ့ဒါကြောင့် तू ကိုယ်တိုင်တက်တော်တရားရှိစဉ်ကငယ်လေဘုရားလည်းဒီလိုကျင့်သွားတယ်ငါလည်းဘုရားချီအားခံလိုက်တယ်မင်းတို့လည်းဘုရားတပည့်သားဖြစ်ချင်းဒီချီအားခံလိုက်ပြီတော့ဆိုပြီးတော့နံပါတ်1ကဓမ္မစစ်နေတာနားလည်အောင်လုပ်ရမယ်ဒါကြောင့်ဒီပရိစ္ဆသမုပ္ပါဟာနိဗ္ဗာန်သွားမြည်ဖို့လို့ဘုဂုတ်ဆရာတော်ဘုရားကြီးကမွန်တက်ခဲ့ပါဒီဓမ္မစစ်နေတာသိတော့ခိုက်ဦးစင်းတို့တရားဓမ္မတွေသက်ကာယတတ္တရာဥစ္စေရာဣတိတိသုံးမျိုးမစင်ဘူးလားစင်ပြီးတော့မှခိုက်ခင်ဗျားတို့ကြည်ရင်လည်းလျော်ရဲပို့ကမ္မထမ်းပို့ကမ္မထာကလည်းကိုယ်ဆိုင်နဲ့ကိုလျော်မနော်ကိုယ်ဆိုင်နဲ့မလျော်တာလုပ်ရင်လည်းကိုလူရခီးရောက်ပါမောင်းဆိုတော့ခန္ဓာ၅ပါးကိုတတိပ္ပဒါနဲ့ပုံလိုက်တော့၄ပုံမရဘူးလားယဟောယုတ်ကကာယ ानु ပါဒ
ဝေဒနာဝေဒနာနုပန္နာစိတ်ကစိတ်တနုပန္နာတင်ညာသင်္ခါရကဓမ္မနုပန္နာဆိုပြီးမရှိဘူးလားအဲ့ဒါဘယ်နဲ့ကြောင့်ပုံလို့ဆိုတော့ကိုတုတ်ကြီးဇယိုက်ကြောင့်ပုံတိုက်ကိုအိမ်ထဲမှာပဲချက်တကြုတ်စားနေကြတာမိသားစုတွေတယောက်နဲ့တယောက်အကြိုက်တူတယ်သူကအချင်းလေးနည်းနည်းလေးချင်းတချို့ကလေးမှချင်းတချို့ကပေါ့လေးမှချင်းတချို့ကဆက်ဆက်ကလေးမှချင်းတချို့ကအဆက်ကူလုံးလုံးမစားနိုင်သူစိတ်နဲ့သူစားတာသူစိတ်နဲ့သူနေတာဒါကြောင့်လောဘစိတ်ဒေါသစိတ်မောဟစိတ်ဝိတ္တစိတ်သရစိတ်ပညာစိတ်ဆိုပြီးဇယိုက်6မျိုးရှိအဲ့ဒါကြောင့်ဇယိုက်ကြောင့်ကမ္မထံကိုတတိပဌာန်၄ဘုံပုံနေလို့ယူပါဘယ်ဘုံရှုရမှာလဲဆိုတော့ကိုယ်စိတ်နဲ့ကိုယ်လျော်တာရှုရတယ်ဒိဋ္ဌိစိတ်များရင်စိတ်တဏှုပါဏာရှုငါငေါ့စားအစွဲများတဲ့ပုဂ္ဂိုလ်ကစိတ်တဏှုပါဏာရှုလူကျင်မှုရကျင်မှုများတဲ့ပုဂ္ဂိုလ်ကဝေဒနာနုပါဒနာရှုပါကိလေသာလည်းထူတယ်ညံလည်းအလွန်လေးတဲ့ပုဂ္ဂိုလ်အဖြစ်နေနေအပြင်းနေနေရုပ်ကိုရှုပါကိလေသာလည်းပါမယ်ညံလည်းထက်မယ်သစ္စာရှုပါဩဒါတတိပဒံ၄ပါးတပါးပါရှုရင်ဓမ္မညံဘုံညံမရဘူးလားရဒါပြန်ဦးဇင်းတို့တရားဓမ္မတွေကြီးရဲ့ကမ္မထာတော့ခမရတို့ရွေးနေကိုအကျေချဲ့ပြီးတော့နောက်ပိုင်းတော့ပြောပါမယ်ခဏတော့အစနေမလို့နိဗ္ဗာန်သွားခီးဘုရားသွားတဲ့လမ်းစဉ်ကိုဟောဘုဂုတ်ဆရာတော်ဘုရားကြီးကြီးအားခံလိုက်တယ်လို့ဦးဇင်းတို့နဲ့တကွာဦးဇင်းတို့တရားဓမ္မတွေဒီဒီလမ်းစဉ်ပြတာဘလောက်ခိုင်လုံတယ်ဆိုတာစောစောကသက်တည်သာရကဖေးပါမယ်ဆိုတာကိုတုတ်ကြီးယုံမလားဦးဇင်းတို့တရားဓမ္မတွေယုံရင်လားယုံရင်ဒါပြည့်ခင်ဗျားတို့ဝိပဿနာအရင်လုပ်ရမှာလားဒိဋ္ဌိအရင်ဖြုတ်ရမှာလားဒိဋ္ဌိဖြုတ်ခြင်းပါနားလေရဒီခန္ဓာပရိစ္ဆေသမုပ္ပါဓမ္မစက်လေဘုံနားလေအောင်ကျူးစာအလုံးခိုင်လုံတဲ့သာရကကိုတခါတည်းအမြင့်ရင်သာသနာပြိုတောင်သွားတဲ့ဘုရားရှင်ကိုရောမြတ်ကြီးသူကြည့်တဲ့လမ်းစဉ်ကိုဖော်ပြတာအဲ့ဒါအနေကစားတင်တော့ဒါရှိပညာရှိတွေကဒုဘုရားကျင့်စေကွာဘုရားဆိုတာဥဒိတ္တကိုရည်ရွယ်ရတာနော်ဥဒိတ္တဇီရီဓမ္မဇီရီပရိဘောဂဇီရီဓာတုဇီရီဆိုပြီး၄မျိုးမရှိဘူးလားရှိတယ်အေးဒါဘုရားကြီးညိုတာဝင်းတာပါသို့သောဘုရားဆုံးမမလိုက်တာတော့ဦးဇင်းတို့တရားဓမ္မတွေကိုနိမောတဲ့နိမောသွားမှစိုးရင်ရတယ်နော်။ဘာဆိုတော့သာသနာလေးဟာအလွန်ကြာတယ်လို့မယူပါနဲ့။ကဘာနဲ့ချီရင်ခொနည်းရဲ့ခொနည်းမိုးမောင်ကြာနေတဲ့အချိန်လေးရှက်စီးလက်တလောက်ပဲရှိပါတယ်။ဒီထဲမှာလည်းဦးဇင်းတို့သက်တမ်းကတစိမ့်ပဲရှိပါတယ်။နောက်စိတ်မလာဘူးဆိုရင်ဦးဇင်းတို့တရားဓမ္မတွေဒီဘုန်းကြီးပဲဖြစ်ဖြစ်ဦးဇင်းတို့တရားဓမ္မတွေတဲကပဲဖြစ်ဖြစ်တခြားလားသုတ်တန်ပို့ရမှာအရှိကြီးမတွေ့နဲ့သတ္တရနဲ့မတွေ့နဲ့နတ်ဖန်မတွေ့နဲ့ကုတုံးကြီးဂနိညာကိုစိတ်မချာဂနိညာလည်းမဟုတ်ဒီပလင်ဘောကမဆင်းခင်ကိုစိတ်မချာဒစိတ်ကိုနောက်စိတ်လာမယ်မလာဘူးဆိုတာဘ누구ကတာဝန်ဘ누구မှတာဝန်မီးခင်ဗျားတို့လော်ကီတာ insurance တွေဘာတွေထားတာဟုတ်တယ်မဟုတ်လားဘယ်နောက်စိတ်လာမလာရင်ဒီပုဂ္ဂိုလ်တွေကအကုန်လုံးသုတိစိတ်ကြရမယ်တေပွဲဝင်ရမယ်ဒါဖြင့်အလွန်ဗုဒ္ဓဘာသာဘာဝဒုံလဘောဆိုတာအလွန်ရခဲ့တယ်ဆိုတာကဘာနဲ့ချီကြည့်တော့ခொနည်းခொနည်းဒီမုံမောင်ကြာနေတယ်ဆက်စီးလေးလက်တလောက်ပဲသာသနာတက်တန်းရှိဘူးသာသနာတက်တန်းမှာလာပြီးတော့ဆရာကောင်းနဲ့တွေ့ပြီးထောင်းနေတဲ့ညာနာနဲ့လာတွေ့ဒီအချိန်ကြီးဆုံးလေးအသေးကမဟုတ်ခင်ညာကဥပုရေးကြည့်ဘုဂုဆရာတော်ဘုရားကြီးဆုံးမသွားပါလေဦးဇင်းတို့ကပြောနေတာတစ်ချက်မှာဟုတ်လားအသေးကမဟုတ်ခင်ညာဥပ္ပိုလ်ရေးကြည့်ဒါဖြင့်ဥစဉ်တို့တရားဓမ္မတွေမသိတုံးကမလုပ်တာတော့ဥစဉ်တို့ဘာမှအပြစ်မပြောလို့ပါဘူးဖယ်ဒီဥမဲ့တို့လို့ဘာထူးမှာဖယ်ဒီကလည်းအ내ခုခေဖယ်ဒီမဟုတ်ဘူးနော်ရှေးရဖယ်ဒီခုခေဖယ်ဒီတွေကအယောင်မျိုးတွေဖြစ်နေတော့ရှေးထဲဥမာဖြစ်မှာရှေးကဥဘယ်လိုပြက်စင်လို့ပေါ့ဗျာအဲ့ဒီခေကဖယ်ဒီကအမဲကိုဆရာတော်ဥမာပေးသွားတယ်နော်ဥမဲ့တို့တော့လည်းအမဲဆိုတော့အမဲအမဲချင်းတို့လို့ဘာမှထူးမတိတော့မလောက်တာတော့အပြစ်မဆိုပါဘူး။သိရင်လည်းမလောက်တာကြတော့။သူများကဆိုရမှာလားကိုအပြစ်ဆိုရမှာ။ဟေးဦးဇင်းတော့မပြောလို့ပါဘူးတဲ့ကို့အမိဘကြီးကိုမောင်တော်မတော်ဘူးသူမရှိတဲ့အတွက်မတိတော့ကမာတာကြီးလျှော်လိုက်ပါ။သိတဲ့ချင်းပြင်လိုက်ပါ။ရွေးသသိမ့်တင်တာဇာတ်ရက်နဲ့ပြည်တယ်လို့မဟုတ်ဆရာတော်ဘုရားကြီးဟောသားပါ။ဘလောက်ပဲအကုသိုလ်အနန္တရှိ냐တော့လေပြင်စံနန္တရကံမာတပါမက်ကမကယ်နိုင်ဘူးလားကယ်နိုင်တယ်။ဟာတကယ်ကိနေတဲ့တရားရှိတာနဲ့မလုတာကတော့အဲ့တရားရဲ့ပြစ်လားမလုတဲ့လူပြစ်
ြင်မလုတ်တဲ့လူဟာဖြစ်ရင်သာနာတော်ကိုတကယ်ကြည်ညိုရလားကိုကိုကိုသနာရင်နဲ့ဘုရားလည်းမကြည်ညိုကိုကိုကိုလည်းမသနာဘူးဆိုကိုတုတ်ဘယ်နေရာသွားသုံးအဲ့ဒီဘဘူးပါနေဥပဒေလုတ်ကလေးကတော့ရှောက်တတ်တယ်မရှောက်တတ်ပါဘူးဘုရားသူကရောပါနေတာဟုတ်မရှောက်တတ်ပါဘူးဆိုတဲ့ကွာဟင်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မပြီညံတော်ရောက်ကြည်ညိုကြပါညံတော်ရောက်မှာတကယ်ကြည်ညိုမှုလဲအစ်စ်ကိုဖြစ်သွားပါပြီဒါကြောင့်ဝတိတာယုတ်ကြတော့ဓမ္မံပတ္တိမံပတ္တိတရားမြင်မှာငါဖျားမြင်မှာပါကွာတဲ့တရားမြင်ငါတင်ငန်းဆုံးကိုင်းနေပြီနဲ့စက်ကြဝလာချားနေတာပါစက်ကြဝလာချားနေပြီနဲ့ငါတရားအဆုံးမှဂိမ့်နေငါဖျားရဲ့တင်ငန်းဆုံးကိုင်းလိုက်တာလေအတူတူပါပဲဝက်ကလိတန်ရုံမှာကိုတော်တိုက်မိတ်မရှိဘူးလားရှိတယ်။ဒါဖြင့်ဘုရားနဲ့မတွေ့လို့ဝန်းနေစရာမရှိဘူး။ဦးဇင်းတို့ဟောဦးဇင်းတို့တရားဓမ္မတွေဘုရားဝင်နေရလဲမဟုတ်လို့ဘုရားကပြိဋိဘံစမ်းသွားတာလည်းနှစ်ပေါင်း2500ကြောပြီးဘုရားအဆုံးမှာတရားနဲ့မတွေ့မှာပဲဝန်းနေစရာကောင်းတယ်။ဒါအဓိကတော့တရားနဲ့မတွေ့ရင်အလုံးဝန်းနေစရာမကောင်းဘူးလားကောင်းပါဘူး။ဟေးဒါဖြင့်နိဗ္ဗာန်သွားခီးတရားရှင်လုံငန်းရှင်ကဖြင့်ဒီခန္ဓာစစ်လေတဲ့ဓမ္မစစ်လေတဲ့ပြိဿသမုပ္ပါသိပြီးတော့မှဒိဋ္ဌိအသိနဲ့သိပြီးတော့မှအေးကျူးစားလို့ရှင်ဖြင့်အာကြည့်တဲ့ဝိပဿနာဖြစ်ပြီးအနန္တရတ္တိနဲ့ဟောဒီမညံဘုံညာကျေးဇူးမပြုဘူးလားပြုဘူး။ဂိုင်းဒါဖြင့်ဥစဉ်တို့တရားဓမ္မတွေကိုယ့်ဤကိုယ်ရာရောက်ရင်အလုံးလုံးတအောင်နည်းနည်းလေးသင်ပေးလိုက်မယ်နော်။လုံလဲလုံကြပါလို့ဥစဉ်တို့အများကြီးပဲတိုက်တွန်းတယ်။ဥစဉ်တို့ခန္ဓာကလည်းဟမ်တစိ့ပဲဥစဉ်တို့တရားဓမ္မတွေခန္ဓာလည်းတစိ့ပဲဒီကနေ့ချင်းပြောနေတာเนาะနဗ္ဗာန်ရှိခြင်းမှရှိမယ်သမုဒိသစ္စာနေနဲ့ဖြစ်နိုင်သည်အဲ့ဒါကြောင့်ကိုယ့်ကိုယ်ရာရောက်တော့ခင်ဗျားတို့မှန်လေးတွေပါလေးတွေမရှိဘူးလားမရှိပါဘူးရာထုတ်တဲ့မှန်များမရှိဘူးလားရှိတယ်တကာနဲ့တကမဘ누구အကြည့်များဘ누구အကြည့်များဘုဒ္ဓဘုမတွေကပြောတယ်တော်သေးရဲ့နှုတ်မွန်တကာတွေပြောရင်ဒါဈေးတင်သွားမှာဆိုလို့မေးရတယ်ဟမ်ကဲမှန်တယ်ကမှန်ကမကြည့်ဘူးလားဗရာသုတ်ထားတဲ့မှန်ကကြည့်ကဲပြင်ဘက်ကရက်လိုက်စမ်းဘာထင်လဲဘာထင်လို့မဲအရေးတယ်အပြောကတော့ဖြူးနေတာပဲဆိုတော့မှန်ကြည့်ပြီးတော့မဲ့သလားပြုံးလားမဲ့ကိုယ်ပြင်ဆင်လေးကြည့်လိုက်တော့သဘောကျမဲ့သဘောကျပြုံးလားမှန်ကြည့်လိုက်တယ်မပြုံးဘူးလားပြုံးယုံလာတာကတခြားလားဝင်းတဲ့ကတဏှာကိန်းတာတဏှာကိန်းဟာဘ누구နဲ့ပြိုင်ပြိုင်အောက်တမ်းမကြပါဘ누구တွေဘယ်ပွဲပဲသွားသွားအောက်တမ်းမကြပါဘူးဆိုတခြားလားမာနအရွယ်ချင်းတွင်ကိုကနှုတ်ပါလိမ့်မယ်ဒါတခြားလားဒိဋ္ဌိလားဟာရိုးရိုးကြည့်တာလားဝင်းတဲ့တဏှာမာနဒိဋ္ဌိညံပေါ်အောင်ကမကြည့်ဘူးညံပေါ်အောင်မကြည့်ဘူးစဉ်းစားစဉ်းစားခင်ဗျားတို့မှန်ကြည့်တိုင်းတခါလဲမှန်ကြည့်ရင်ကိုမဲ့ညာဘုံညာရအောင်ပြောချင်းလွန်းလို့မှန်ကြည့်ရင်ဘောက်တော်တက္ကမတွေကများတာဘူးဟုတ်လားဘဲရောက်ရောက်နတ်ပြည်ကြတော့ဘလူများလဲမဖြေဘူးမဖြေဘူးွာကိုတို့မင်းသိသိပါတာပဲနတ်ပြည်ကြတော့ဘလူတွေများတော့ကိုနတ်သားတယောက်နတ်သမီးတစ်ဖက်900စီဆိုတော့ဒကမတွေများတာဗောဒကာတွေပဲသွားတော့အပေသွားတယ်ဟုတ်တယ်သဘောပေါအောင်ပြောရတာဟုတ်တရားပြောတော့မယ်ဆိုတော့နည်းနည်းလေးရှင်းပြအောင်လုပ်လိုက်ရဒါပြင်မှန်ကလည်းအကြည့်တာအကျော်ပြင်ပြက်ကရတဲ့ပုဂ္ဂိုလ်ကလည်းအကျော်ဟုတ်ပေါ်လာတဲ့အရေးကလေးကပါတော့အကျိုးနိုင်ကြည့်ကြည့်လိုက်တဲ့အခါကျတော့သူရက်တဲ့ပုံကိုနဲ့မတူဘူးလားငါလားသူလားငါဆိုတာတယောက်ငါဆိုတာတယောက်ပဲရှိမှနှစ်ယောက်မရှိအောင်ဟိုအရေးမှန်တဲ့ကအရေးကငါလို့ဆိုရင်ပြင်မက်ကဥသာသူတစ်ပါးလားငါလားသူတစ်ပါးဆိုရင်လည်းတော်သားဗျာသတိပြင်ပြင်ထားနိုင်လည်းတော်သားဟမ်ကိုယ်တော့မှန်ကြည့်ပြီးပြုံးလိုက်။မဲတခါသေးမဲ့လိုက်။ကို့အနေထားလေးကိုကြည့်ပြီး
这就要满血的蘑菇脑袋巴黎的表的满干满干嘛你妈不把阿美利干嘛表达吧后来阿美利干家的巴掌的妈你别得应用你看了别人家进来也妈哦也就干那进来的妈一看那进来的妈啊三爷也没应该了这公路嘛啊先别下来这样给我们纪念了阿妹你把这样给我们纪念了我表明了你就说龙马子龙马子当忙把的话就当忙给他的我都要看这个马子的过一马个妈这就是谁的记得这就是我脑袋没修不要那公路我马子的东西的我毛都都应不起是的我都要不到没事来来闹来来出家没家进今天晚上姑姑姑的活家的都不闹了没别不会读读嘿奥丹家不是的妈闹原先读的国当读吧再前读的国读的这边还没修这边修这边闹的谁说他了别地没好的不闹谁地还没闹了闹了好比该慢那几种阿拉都没了都了哎耶咱们也弄点波的名字呀该露露波啦啦阿面啦啦都面啦啦名字波啦啦咱们不要比嘛我们也看到人家发来了人家一样忙的我有把用心啊一样他都带了人家都的名字给你们不要咱们也一样那那一刚天比了那面的瓜哦一把天吧那刚天来着跟家都不要了那面的路没不要了不要用的不要了听我听没听不了那面的是说那路进的哦他不是说的不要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 都那边是过大门，光阳光会漏在你的。他妈阿姨话吧，你老路也没行。慢的，地那年啊也没行。不然咋的没办？他妈这来了没地了，八万那年啊也没行过来行。他讲过别的那没地了，过别没地了，过没想了。过别过地了行，想不敢想。敢想也过慢的过几笔了，那嘛加这一波了啊，一波了。那靠南这一波了，一波了哈。那呀嘛啥这一波了，一波了。哎呀刚不听的俺们路呢看到他路看到看到满地了这个地方就没有哎呀你也看见的多了别心眼了看到你打出来的地方就没有都不要比了我那么不要路你哪里不要比了没得我家的人问题没拉乌拉拉没拉乌拉拉你都知道了欧洲的地方真不行那边过满过几比了地方先按路吧带多人来自的多家欧洲